KNU တင်ချုံနယ်မြေများအတွင်းတွင်အာဏာသိမ်းစစ်ကောင်စီနှင့် BGF တပ်များ၏လူအခွင့်အရေးချိုးဖောက်မှုဆိုင်ရာသတင်းများကိုကြေညာပေးသွားပါမယ်ရှင်။ 2021ခုနှစ်အောက်တိုဘာလ1ရက်နေ့မှ15ရက်နေ့ထိအာဏာသိမ်းစစ်ကောင်စီတပ်များနှင့် BGF တပ်များသည်လူအခွင့်အရေးချိုးဖောက်မှုဆိုင်ရာလုပ်ရက်များကိုနှိမ့်စင်ကျူးလွန်လျက်ရှိခဲ့ပါသည်။ KNU ကရင်မြို့သားအစည်းအရုံးသူတထုတထုံခရိုင်တမဟာ1တင်ချုံနယ်မြေအတွင်းတွင် BGF တပ်ရင်1014မှဦးဆောင်သူဗိုလ်တင်ဝင်းနှင့်ဖားကနူမိုးဟိန်တို့သည် ဖအံမြို့နယ်အတွင်းရှိဂျေးရွာပေါင်း19ရွာမှယမီရဖရို့ကိုခေါ်ပြီး3လတကြိမ်တကြီးလုံရန်အတွက်အတင်းအဓမ္မရွေးချယ်စီခိုင်းခဲ့ပါတယ်။ရွာကြီးများတွင်ရွာလူကြီး3ဦး၊ရွာငယ်များတွင်ရွာသူကြီး2ဦးစီရွေးချယ်ထားစီခဲ့ပါတယ်။နေစဉ်ရွာတစ်ရွာစီမှရွာသား2ဦးကို BGF စစ်စခန်းတွင်လာနေခိုင်းပြီးနောက်ရွာသား2ဦးကို KNLA ရဲ့လှုပ်ရှားမှုများအားသူတို့စီတင်ပေးပို့ရမည်ဟုအတင်းအဓမ္မစီခိုင်းခဲ့ပါတယ်။ တိုက်ထုံမြို့နယ်မေပရီခီကျေးရွာတွင်အခြေစိုက်သည့်စစ်ကောင်စီတပ်မှအနီးတဝိုက်ရှိကျေးရွာများသို့လက်နက်ကြီးပစ်ခတ်တိုက်ခိုက်ခဲ့သည့်ဖြင့်ဘန်ဒါတော်ကျေးရွာသာအသက်30ခန်းနှင့်အရွယ်စောဂျပန်မှထိခိုက်ဒဏ်ရာရရှိခဲ့ပါသည်။ဖမ်းမြို့နယ်အတွင်တွင်ခမာယာ126စစ်ကောင်စီတပ်ဖွဲ့များမှမဲပူရွာသာအသက်30အရွယ်စောတင်လင်းကိုမဲပူဖုံးကြီးကျောင်းဘေးလမ်းမကြီးပေါ်မှပစ်တက်ခဲ့ပါသည်။ KNU ကရင်မြို့သားအစည်းအရုံးညောင်လေးပင်ခရိုင်တမဟာ3ထိန်းချုပ်နယ်မြေအတွင်တွင်အာဏာသိမ်းစစ်ကောင်စီတပ်ခလာရ96နှစ်မှဗိုလ်မှုအစင်းရှိအောင်ဖြိုးထွေးဦးဆောင်ပြီးစစ်သားအင်အား20ခန့်သည့်အောက်တိုဘာလ16ရက်နေ့မွန်းလွဲတနားရီအချိန်တွင်လက်တူဂေါ်ဆာကြောက်ကြီးမြို့နယ်အတွင်နယ်မြေလှုပ်ရှားပြီးနောက်ထိုမှတဆင့်ကြီးပင်စုကျေးရွာသို့ရောက်ရှိကာဖျားကြောင်းနှင့်ဖုံးတော်ကြီးကျောင်းများတွင်စခန်းချတပ်ဆွ
ဒီတော့ကာလဖြစ်ပွားလဲရှိတော့ကိုဗစ် -19 ရောဂါပိုးပြန့်နှံ့အောင်လှုပ်ဆောင်နေတကယ်တို့ရောဂါဖြစ်ပွားမှုနှုန်းတိုးပွားလာတာကိုလည်းတွေ့ရှိရမှာဖြစ်ပါတယ်။ KNU ကရင်မြို့သားအစည်းအရုံးမူတော်ခရိုင်တမဟာ6ထိန်းချုပ်နယ်မြေအတွင်းတွင်လူအခွင့်အရေးချိုးဖောက်လျက်ရှိသောအာဏာသိမ်းစစ်ကောင်စီတပ်များမှစကားခါရှိလက်အောက်ခံခမာယလေယံကခမာယလေယချောက်ခမာယလေယခနှစ်ခမာယလေယရှစ်ခလာယစကူ